lifetime ဘဝနေနေအချိန်ကာလတို့ပြောင်းလာလျင်မတူညီသောအခြေအနေတို့ကိုတိုးတည်လာရပါသည်အချိန်ကာလကြာညောင်းသွားပါစေအသက်ကြီးပါစေမိဘတို့ရဲ့ခံစားချက်ကိုလိုက်မြင်မည်မဟုတ်ပါအသက်၄၅၀အရွယ်ရောက်တော့မိဘက80 80အရွယ်ကိုတွေကကိုကိစ္စကိုအလုပ်တွေနဲ့လုံးမနေကြရတယ်။အိုရွယ်မိဘတွေနဲ့အတူမနေထိုင်နိုင်ခဲ့ဘူး။မိဘတွေရဲ့ရင်အုပ်မကွာပြုစုဆောင်လျှောက်ဂရုစိုက်ခံခဲ့ရတဲ့သားသမီးတွေကအထူးကြံအိုရွယ်မိဘတွေကိုတူညီတဲ့တုံ့ပြန်ပေးမှုဆိုတာအနှိုင်းမဲ့မေတ္တာတွေနဲ့ရှင်လို့မရနိုင်ပါဘူး။မိဘအသက်အရွယ်ရောက်တော့မှပိုတိလာရတဲ့အခါသားသမီးအသည့်မျိုးနဲ့နေခဲ့ရတဲ့ဘဝတလျှောက်မိဘခံစားချက်ကိုမိဘအသက်အရွယ်နဲ့မှသိရတဲ့အချိန်မှာမိဘကမရှိတော့ဘူးလက်ခံထားရတဲ့တဘာဝတရားတွေပါ။အိုရွယ်ရဲ့ဗျာဒိနှိပ်စက်တဲ့ဓာန်ကလည်းကြောက်စရာကောင်းပါတယ်ခန္ဓာကအမျိုးမျိုးသောယောဂတွေပေးတယ်မသေးမချင်းပင်မန်းကြီးစွာနေရတာပါစိတ်သွားတိုင်းကိုကမပါကိုအယိုးကိုမနိုင်တော့ဘူးအသက်ထွက်ဖို့ကဆင်းရဲပင်မန်းစွာနဲ့လေရှူရတာကိုခက်ခဲလာတယ်ပါဇက်တွေပွင့်ဟရင်တွေလှိုက်ဖို့ပြီးရှူမရတော့ပဲရက်သွားရတာမလွဲကူပါဘူးတည်ရင်ပြီးတာပဲဥဒိစ္စတယူတန်စိတ်ထားတရားနဲ့မျက်နှာလွဲနေရင်နောင်ဘဝပြန်ရတော့ဒုက္ခပြန်စတယ်စင်ရဲ့ခြင်းပဲရှိပါတယ်။တေခြင်းရှိနေမှတော့ဗမာလဲချမ်းသာဒုက္ခချမ်းသာသမျှပုံပေးပြီးရာမမင်းစီမှာအသက်ကိုရွေးယူခြင်းလို့မရပါဘူး။တဘာဝတရားကြီးကြောင့်ကံတွေလို့ကုသိုလ်တွေလို့လက်ထိုးအထာကြကြနေလို့ရပေမဲ့နိဗ္ဗာန်နဲ့ငရဲမှာကောင်းမှန်အကျိုးရှိမဲခင်လန်းကရှောက်မှနိဗ္ဗာန်လမ်းကြောင်းအမှန်ကောင်းဖို့နဲ့လမ်းဖြစ်ပါတယ်။လမ်းကြောင်းလွဲသမျှလေးပုံအပေရွာသာနေကြရတာမို့နိဗ္ဗာန်လမ်းကြောင်းမပြောင်းသွားဖို့တတိထားကောင်းကောင်းလျှောက်သွားကြရမှာပါ။သားသမီးဘဝရကြရင်သားသမီးကျင့်ဝတ်နဲ့အညီနေရပါတယ်။မိဘဘဝရရင်မိဘကျင့်ဝတ်နဲ့အညီနေရပါတယ်။ကျင့်ဝတ်အတ္တိကတ်တွေသိမှဘဝနေနည်းဖြောင့်တန်းကြပါတယ်။တရားအသိနဲ့ကြင့်ကြံအားထုတ်နေသွားကြသည်ဆိုရင်တော့သားသမီးမိဘလင်သားဇနီးမယားဆွေမျိုးမိတ်ဆွေဘာတွေမှမနှစ်ချိုက်မတွယ်ညှို့တော့ပါဘူး။ဥနာတည်ရတဲ့ခန္ဓာရဲ့အပြစ်တွေကိုသိလာတော့လဲစိတ်တွေကိုစင်ကြင်ပြီးတွယ်ညှို့တတ်တဲ့တဏှာတွေကိုစွန့်ကုသိုလ်အကုသိုလ်ကံလန်းကိုဖြတ်ဉာဏ်လန်းထောက်လျှောက်ဖြောင်းပြန်ကြည့်ကျင့်သွားရတော့မှာပါ။လိုချင်မှုလောဘတဏှာကြောင့်ဒုက္ခရောက်ရတယ်ခန္ဓာမရခြင်းမလိုခြင်းတော့ခန္ဓာမရကြောင်းဝိပဿနာတရားကိုစူးစမ်းကြည့်ရပါတယ်လွတ်မြောက်ကြောင်းအမှန်တရားခန္ဓာရဲ့ယုံနံနှစ်ပါးကို analyze လုပ်ပိုင်းခြားထင်ထင်သိမြင်အောင်ရှုပွားနေရပါတယ်မမြဲခြင်းအနိစ္စတရားပါဖြစ်ခြင်းပျက်ခြင်းတို့ကိုရှုရပါတယ်ကံစိတ်ဥဒုအဟာရကိုမှီပြီးဓာတ်ကြီး၄ပါးရုပ်တရားတွေဖောက်ပြန်တိုင်းခန္ဓာမှာဝေဒနာတွေပြောင်းပြောင်းပေါ်တယ်။ပေါ်တိုင်းဖြစ်တိုင်းလဲပျောက်ကုန်ပြက်ကုန်ပါတယ်။ဖောက်ပြန်တတ်တဲ့ရုပ်မှာပေါ်တဲ့ဝေဒနာတွေကိုနံကညှို့ပြောင်းပြီးသိတယ်။သိတိုင်းလဲပြက်သွားပါတယ်။ရုပ်ကိုမှီပြီးဖြစ်တဲ့နံစိတ်ဟာခံစားမှုတဘောတရားသာဖြစ်ပါတယ်။ရုပ်ဖောက်ပြန်တာကိုနံခံစားပါတယ်။ဝေဒနာဝေဒနာခန္ဓာဖြစ်ပါတယ်။စင်ရဲ့ခြင်းအမှန်ပါဒုက္ခသစ္စာပါကျေးဇူးတော်ရှင်အဖသိင်ခုစရာတော်ဘုရားကြီးဟောတယ်လို့ဝေဒနာကိုခံစားတယ်လို့ရှုပါတယ်နားတာလဲခံစားတယ်အောက်တာလဲခံစားတယ်ကြက်တာလဲခံစားတယ်ရားတာလဲခံစားတယ်အိတ်ချင်တာလဲခံစားတယ်ဝေဒနာတအားပြင်းထန်တော်လဲပြင်းထန်တယ်အခံရဆိုးတယ်သိပြီးခံစားတယ်လို့ရှုပါတယ်ဝေဒနာပြော့သွားယော့သွားတော်လဲခံစားတာတခုတည်းရှိပါတယ်စိတ်แท้ဘာပေါ်ပေါ်ခံစားတယ်လို့မှတ်ရှုနေပါတယ်ဝေဒနာပျောက်တဲ့အထိရှိပါတယ်ဝေဒနာကုံအောင်ပျောက်အောင်ချုပ်အောင်ရှုရတယ်လို့ဟောကြပါတယ်အမှတ်တညာမှတ်လို့သဘောကျတယ်လို့မှတ်ယူလို့ရပါတယ်ဝေဒနာရဲ့ဒီနေရာဖြစ်
ဒီနေရာပြက်တဲ့ပြစ္ဆုတ်ပံခဏကလေးကိုသိမြင်အောင်ရှုရပါတယ်ဖြစ်တိုင်းပြက်သွားတော့အပြက်တွေကြီးပဲမြင်လာရပါတယ်မမြဲတာကိုကြောက်လာတယ်မုန်းတီးလာတယ်အိုနာသေးမလို့ကျင်တော့ဘူးအနတ္တအတ္တမဟုတ်မခိုင်မြဲမတည်တန်းတဲ့သဘောတရားတွေကိုလွတ်ပြစ်ခြင်းတဲ့စိတ်ဇောကြီးနဲ့တရားအားထုတ်ရတာကိုဇွဲတန်လာပါတယ်စစချင်းတရားထိုင်တဲ့အခါဝေဒနာက အတက်လို့တိုက်ခိုက်တော်တယ်ဝိရိယထားဆွဲမလျှော်ပဲအားထုတ်ရင်ဝေဒနာကနေတဏှာမကူးပါဘူးတဏှာဝင်ရင်တော့နာလိုက်တာအောင့်လိုက်တာကြက်လိုက်တာကျင်လိုက်တာစူးလိုက်တာလို့ထင်ပါတယ်တရားအသိဉာဏ်နဲ့ရှုရင်တော့ဝေဒနာနဲ့တဏှာကြားမှာမက်ရှိပါတယ်ရှုပွားသွားရင်ဝေဒနာချုပ်ပြောက်သွားတယ်ဝေဒနာကြော်တယ်ဝေဒနာကုန်တယ်လို့ဟောကြပါတယ်ဝေဒနာအတက်လို့အရိယာပုတ်ပြောင်းရင် ပြင်တမာတိယောတာမှုကျူးစာအတင်းဖြစ်အောင်ကျင့်ရတဲ့တရားပါတမာတိအားကောင်းမှဝိပဿနာအားကောင်းပါတယ်မျက်စိမှပရိပဒါမဂ်ခင်ရှိပါလံကြည်ကြံအားထုတ်မှသာနိဗ္ဗာန်ချမ်းသာအစ်ပါမြတ်စွာဘုရားရဲ့ဝိပဿနာတရားကဂုံတရင်ထင်ရှားကြွကြားမှုတွေလလဘာတွေအာတိတာတွေကင်းတယ် အနောင်ဖွဲကလွတ်မြောက်တဲ့ရလီးစ်ဖြစ်တဲ့ဥစ္စာတဏဆွန့်လွတ်တဲ့တရားသစ္စာလေးပါအမှန်တိတဲ့တရားပါကြောကြာမှုဂုံတရင်လလဘာတွေခုံမင်းရင်တော့ရှင်ဒေဝတ္တလိုဖရာရဲ့သာသနာဘောင်တဲဝင်ကြင်ကြံအားကောင်းပေမဲ့ဝိပဿနာကျင့်စဉ်နဲ့လွယ်ဖရာတရားတော်နဲ့ဆန့်ရင်တန်ခါခိုင်းခွဲအမှားတွေအတွဲလိုက်ဆက်သွားတော့နောက်ဆုံးမှာငြင်းမျိုးငရေကြရတယ် အယူအဆမှန်ကန်တဲ့ဘဝနေနည်းကိုရွေးချယ်နေသွားကြရပါတယ်။ဖရာရဲ့စကားယူသေးစွာနာကြားကြရပါတယ်။ဘဝများစွာကောင်းမှုဘာဝနာပွားအားထုတ်မှုအကျင့်များစွာနဲ့ဉာဏ်အဆင့်မြင့်တက်တဲ့မြင့်အောင်ကြိုးစားနိုင်ဖို့တရားထိုင်ကြရအောင်နိဗ္ဗာန်ခရီးနေသွားကြရအောင်ပါ။